mingla ba a long ne di ni manat khin ma pyan le song twi ya de twa phaya ye jesus ro thu be chi mon ne ni ko ma ro ma ta yak chin si dai manat tai ma phaya ye nok ko bat daw ko khu lo khan yu chin a phyin atat da total ye shi lai me lo juma a thu be yum ji de di nok ko bat daw ri ya tin yin bwa atat da twa prophetic saka ri phit par de prophetic saka so ra cho tin pi lo tin atat da ma pyo de saka ri phit de အချို့လူရဲ့ခံစားမယ်ဆရာဆရာမတို့ပြောတဲ့အရာတွေငါတက်တာတည်းမှာအခုလောလောဆယ်မှာမဖြစ်လာသေးဘူးဒါပေမဲ့မိတ်ဆွေသိလားအခုလောလောဆယ်မဖြစ်သေးပေမဲ့တင့်တက်တာတည်းမှာဖြစ်လာဖို့ရန်အတွက်ဘုရားရဲ့စကားကရောက်လာတာဖြစ်တယ်အာမင်အော်ဒီစကားတွေကိုတကယ်ပဲနှလုံးသားအကျွမ်းမဲ့နဲ့ခံယူပါကျွန်မပြီးခဲ့တဲ့အပတ်ကဘုရားသခင်ရဲ့နိုင်ငံတော်ထဲကနေရာမှာတစ်ခုအကြောင်းကိုကျွန်မပြောသွားတယ်ယေရှုခရစ်တော်ကိုယ်တိုင်ပြောပြတယ်ဘုရားသခင်ရဲ့နိုင်ငံတော်ဆိုတာဘယ်လိုလဲတော်မျိုးစိအကြောင်းကိုနော်တော်မျိုးစိနဲ့ကောင်းသောမျိုးစိအကြောင်းကိုပြီးခဲ့တဲ့ဒီလောကကျွန်မပြောသွားတာဖြစ်တယ်အခုဒီနေ့မှာလည်းဆက်ပြီးတော့ဒီရှမသဲခရစ်ဝင်ခန်းကြီး73နဲ့ကဥပမာတစ်ခုဖြစ်တဲ့ယေရှုခရစ်တော်ပေးတဲ့ကောင်းကင်နိုင်ငံတော်ကဘယ်လိုနိုင်ငံလဲဆိုတဲ့အကြောင်းကိုပြောထားတဲ့အရာကိုကျွန်မဆက်လက်ပြီးတော့ဝင်ကားချင်တာဖြစ်တယ်အငယ်33မှာရှမသဲခရစ်ဝင်ခန်းကြီး73အငယ်33မှာကျွန်မနဲ့အတူဖတ်ကြည့်အောင်အခြားသောဥပမာစကားကိုမိမ့်မွတ်တော်မူသည်ကကောင်းကင်နိုင်ငံတော်သည်တဆေးနှစ်တူ၏မိမသည်တဆေးကိုယူ၍မုံညက်သုံးတင်း၌ထဲ့သဖြင့်မုံညက်ရှိသမျှကိုဖောင်းကြွစေတတ်သည်ဟုမိမ့်တော်မူ၏အာမင်အဲယေရှုဟာဒီမှာကောင်းကင်နိုင်ငံတော်ကိုဘာနဲ့နှိုင်းထားသလဲဆိုလို့ရှိရင်တဆေးနဲ့နှိုင်းထားတယ်တဆေးဆိုတာကအမျိုးသမီးတွေအထူးသဖြင့်မုတ်လုတ်တဲ့အခါမှာအသုံးပြုတဲ့ပစ္စည်းတစ်မျိုးဖြစ်တယ်။အဲ့ဒီတဆေးကိုမုတ်ဂျုံနေ၊ထောဘတ်တွေ၊ကြက်ဥတွေစသဖြင့်နေထားတဲ့အထဲကိုထဲလိုက်မယ်ဆိုရင်သူကအဲ့ဒီမုတ်လုံးကိုဖောင်းပွားစေတယ်။ဒီခေတ်မှာအာကိမုတ်တွေနော်ပါမုတ်တွေလုတ်တဲ့သူတွေဆိုရင်သိပါတယ်။ yeast ဆိုတဲ့ဒီတဆေးကိုထဲလိုက်လို့ရှိရင်မုတ်ကအလိုလိုနေရင်းနဲ့ဖောင်းပွားလာပြီးတော့ကိုလိုချင်တဲ့ပုံကိုလိုချင်တဲ့အစားတောက်ရလာတာဖြစ်တယ်အဲ့တော့ဖခင်ရဲ့နိုင်ငံတော်ကိုယေရှုခရစ်တော်ကဒီတဆေးနဲ့နှိုင်းထားတာကတိတ်ကိုစိတ်ဝင်စားစရာကောင်းပါတယ်ဟာမင်းမိတ်ဆွေသိလားကျမတို့ဟာထိုဖခင်ကောင်းကင်နိုင်ငံတော်သားတွေဖြစ်တယ်ကျမတို့ဟာနိုင်ငံတော်သားတွေဖြစ်တဲ့အတွက်ကြောင့်ကောင်းကင်နိုင်ငံတော်ကဘလို့အလုံးလုံးလဲဆိုတော့ကျမတို့သင်ယူဖို့ရန်အတွက်လိုအပ်တယ်နိုင်ငံတစ်ခုနဲ့တစ်ခုအလုပ်လုပ်တဲ့ပုံမတူဘူးမြန်မာနိုင်ငံမှာအလုပ်လုပ်တဲ့ပုံနဲ့မလေးရှားနိုင်ငံမှာအလုပ်လုပ်တဲ့ပုံနဲ့အမေရိကန်နိုင်ငံမှာအလုပ်လုပ်တဲ့ပုံနဲ့မတူပါဘူးသူ့နိုင်ငံနဲ့သူ့လုပ်ဆောင်မှုပုံစံတွေကိုသင်ယူမှပဲအဲ့ဒီနိုင်ငံမှာနေထိုင်ခြင်းအဖြစ်ကအကျိုးကျေးဇူးကိုခံစားရတာဖြစ်တယ်ကျမတို့နိုင်ငံတစ်နိုင်ငံမှာရှိနေုံနဲ့နိုင်ငံသားဖြစ်နေုံနဲ့အကျိုးကျေးဇူးတွေအကျိုးရလဒ်တွေရသွားတာမဟုတ်အချို့လူတွေနိုင်ငံသားတယောက်ရဲ့ခံစားခွင့်တွေမရတာအများကြီးရှိတယ်။ဘာကြောင့်လဲမသိလို့အဲ့ဒီနေ့မှလည်းကျွန်တော်တို့သင်ယူရကောင်းကင်နိုင်ငံတော်ကတဆင်းနဲ့တူတယ်ဘာကြောင့်မလို့ပြောတာလဲ။တနည်းအားဖြင့်ယေရှုခရစ်တော်ကကျွန်တော်တို့ကိုသိစေချင်တယ်။ဖခင်ရဲ့နိုင်ငံတော်သားတွေဟာလွှမ်းမိုးတဲ့သူတွေဖြစ်တယ်ဆိုတာကိုသိစေချင်တာဖြစ်တယ်။ဟာလေလုယာညီကောင်မတော်တို့သိလားကျမတို့ဘုရားသခင်ကသူ့ရဲ့နိုင်ငံတော်သားတွေအဖြစ်ခေါ်တဲ့အခါမှာကျမတို့ဟာတဆေးတွေလိုပဲပဝန်းကျင်ကိုပြန်လဲပြီးပုံစံပြောင်းလဲစေတော်သူတွေဖြစ်တယ်။တဆေးကဂျုံထဲကိုရောက်တော့တဲ့အခါဂျုံကဖောင်းပွားလာတယ်။ဂျုံရဲ့အသွင်ကိုပြောင်းပြစ်လိုက်နိုင်တယ်။ဒီလိုပဲကျမတို့ဟာကျမတို့ရဲ့ပဝန်းကျင်ကိုရောက်လာတဲ့အခါကျမတို့ရဲ့ပဝန်းကျင်ကကျမတို့ရှိခြင်းအပြင်ပြောင်းလဲလာရမယ်။အရင်တော့မူရင်းစေဝါးတွေဆွဲတယ်အရင်တော့ကလူတွေကအကျင့်မကောင်းဘူးလူတွေကဖောက်ပြဲနေလူတွေကဖျားကိုမသိဘူးဒါပေမဲ့အဲ့ဒီအခြေအနေကနေကျမတို့ရောက်လာတဲ့အခါမှာပဝင်းကျင်ကပြောင်းလဲလာမယ်လူတွေကနိုးထလာမယ်ဖျားကိုစာငတ်လာမယ်လူတွေကဖျားသခင်နဲ့ပတ်သက်ပြီးယူသွတ်လာရမယ်မိတ်ဆွေတော့မသိဘူးကျမကအဲ့လိုလူဖြစ်ဖို့ရတဲ့အမြဲတမ်းမှကျမဆူတောင်းတယ်ကိုရောကျမရှိခြင်းအဖြစ်ပဝင်းကျင်ကလူတွေဖျားကိုပို့ချစ်လာစေပါကျမရှိခြင်းအပြင်ပုံဝင်ခြင်းရလူတွေဖရာသခင်ကိုပို့ပြီးတော့စာငတ်လာစီပါယူသွက်လာစီပါဖရာအတွက်အသက်ရှင်ခြင်းစိတ်ပြင်းပြတဲ့သူတွေဖြစ်လာစီပါဒါကျမကိုကျမအမြဲတမ်းမှာစက်ကတ်တဲ့စက်ကတ်မှုဖြစ်တယ်မိတ်ဆွေတင်လဲပဲဖရာသခင်ရဲ့
နိုင်ငံတော်သားဖြစ်တဲ့အတွက်သင်ဟာပတ်ဝန်းကျင်ကိုပြန်လေလွှမ်းမိုးနိုင်တဲ့သူဖြစ်ပါတယ်အဲ့ဒီဘိသိက်ရှင်သင်လိုချင်နေဆိုရင်ဖျားသခင်သင်ကိုပေးလိမ့်မယ်ဒါပေမဲ့သင်ကနှဆာငါဖူးဆိုရင်တော့ဖျားခင်သင်ကိုပေးလို့ရမှာမဟုတ်ယေရှုခရစ်ကိုယ်တိုင်ကကျမတို့ဤလောကရဲ့စားဖြစ်တယ်လို့ပြောတယ်မဿဲခန်းကြီး 5 အငယ် 13မှာ အဘေမြအသုံးမဝင်အာမင်အဲ့တော့ဒီနေရာမှာကျမတို့ဟာလောကကြီးကိုအယတာထဲ့ပေးတဲ့စားဖြစ်တယ်လို့ပြောထားတယ်စားဆိုတာလေလွှမ်းမိုးသောအရာတစ်ခုဖြစ်တယ်ဟင်းခွက်တစ်ခုလုံးရဲ့အယတာကိုပြောင်းလဲပြစ်နိုင်တယ်ဟင်းခွက်တစ်ခုလုံးကိုပြီးပြည့်စုံအောင် လုတ်ပေးနိုင်တော်သူဖြစ်တယ်မိတ်ဆွေသိလားသင်ဟာသင်ရဲ့ပတ်ဝန်းကျင်ကိုအယတာနဲ့ပြည့်စုံလာစေတော်သူသင်ရှိနေတာမရှိနေတာဘာမှမထူးခြားဘူးဆိုတာမျိုးမဟုတ်ရကျမကတော့အဲ့လိုလူမျိုးမဖြစ်ချင်ကျမဒီလောကမှာရှိနေခြင်းအပြင်ပတ်ဝန်းကျင်ဟာအယတာရှိလာမယ်ပို့ပြီးတော့ပြည့်စုံလာရမယ် hallelujah amen ကျွန်ကိုကိုအင်ဖလူရန်ဆာအနေနဲ့မြင်ပါလွှမ်းမိုးသောသူအနေနဲ့မြင်ပါယေရှုကဒီလိုပြောတယ်အကယ်လို့စားကအငန်ကင်းပြောက်သွားတယ်ဆိုရင်တော့ငန်သောအရသာအဘယ်သို့ရပြန်မည်နည်းပြင်သို့ပြစ်လိုက်၍ကြုံနှင်းခြင်းမှာတပါအဘယ်များအသုံးမဝင်အကယ်လို့ကျမတို့ဟာ စားဖြစ်ဖျားခေါ်ထားတယ်လွမ်းမိုးသောသူဖြစ်ဖျားခေါ်ထားတယ်ဒါပေမဲ့ကျမတို့ကမလွမ်းမိုးဘူးအပြောင်းလဲမလုပ်ဘူးဘဝင်းခြင်းမှာကျမတို့ရှိခြင်းအပြင်ဘာမှမထူးခြားဘူးဆိုရင်တော့ပြင်တို့ပြစ်လိုက်ခြင်းခံရမယ်ဘယ်နှစ်ယောက်ကအဲ့လိုမျိုးအပြင်တို့ပြစ်လိုက်ခြင်းခံရတဲ့သူဖြစ်ခြင်းလဲကျမယုံကြည်ပါဘယ်သူကမှဖြစ်ခြင်းမှာမဟုတ်ပါကျမတို့ဟာဖျားသခင်အတွက်အသုံးဝင်တဲ့သူတွေ
ဖျားထားတာပဝင်းကျင်ကိုလွှမ်းမိုးဖို့ရန်အတွက်ဖြစ်တယ်ပဝင်းကျင်ကိုပြောင်းလဲဖြစ်ဖို့ရန်အတွက်အာမေယူပါယုံရှိပါပဝင်းကျင်ကိုသရှိခြင်းအဖြစ်ခရစ်တော်ရဲ့နိုင်ငံတော်တည်ထောင်လာမှာဖြစ်တယ်ဖျားရဲ့နိုင်ငံတော်ဘယ်လိုတည်ထောင်မလဲကျွတ်လေတဲ့ကနေကောင်းငင်ကနေပြီးတော့နိုင်ငံတော်တစ်ခုကြာလာမှာမဟုတ်ဘူးမိတ်ဆွေကျမတို့ရဲ့အသက်တာထဲကနေပြီးတော့ ဖရားရဲ့နိုင်ငံတော်အီလောကမှာတည်ထောင်မှာဖြစ်တယ်ကျမတို့အမြဲတမ်းဆုတောင်းနေကောင်းငင်ဘုံတိုင်းရှိတော်မူသောကျွန်တို့တို့ဖြစ်ကိုရိနာမတော်ယူသေးလေးမြင်ခြင်းရှိပါစေသောနိုင်ငံတော်တည်ထောင်ပါစေသောအဲ့ဒီဆုတောင်းကိုသင်တောင်းနေဆိုရင်သင်ရဲ့အသက်တာကပဝင်းကျင်ကိုလွှမ်းမိုးတဲ့အသက်တာဖြစ်ဖို့ရန်အတွက်စံငဲ့ရမယ်အာမင်ပြောပါဦးငါအဖင်ဖရားခင်နိုင်ငံတော်တည်ထောင်လာမယ် Hallelujah.အဲ့တော့ဖျားနိုင်ငံတော်ကျမတို့ကိုဖျားတခင်ကလွှမ်းမိုးစေခြင်းပဝင်းကျင်ကိုလွှမ်းမိုးစေခြင်းအဖြစ်တည်ထောင်လာမှာဖြစ်တယ်။အဲ့တော့ကျမတို့က influencer ဖြစ်ရမယ်။ဒီခေတ်ဟာเนาะ influencer ဖြစ်ဖြစ်တယ်เนาะ media မှာဆိုလဲ influencer တွေကပို့ပြီးတော့လွှမ်းမိုးလာတယ် social media တွေ website တွေเนาะတကယ်ကြော်ညာတွေအားလုံးကအခုခေတ်မှာရုပ်ရှင်မင်းသားမင်းသမီးတွေကိုသုံးတာမဟုတ်တော့ဘဲနဲ့ influencer တွေကိုအသုံးပြုလာတယ်ဆိုတာကျမတို့တွေ့မြင်ရတယ်။နေပဲအသီးသီးရဲ့ influencer တွေအားကစား influencer တွေเนาะဒီ makeup artist influencer တွေဒီ social concern နဲ့ပတ်သက်ပြီးတော့ဟလာလူမှုရေးနဲ့ပတ်သက်ပြီးတော့မတရရတဲ့ influencer တွေစသဖြင့်เนาะ influencer နေပဲအသီးသီးကလူတွေကအရေးကြီးလာပြီဒီနေ့ကျမတို့ခရစ်တော်ရဲ့နိုင်ငံတော်အတွက် influencer တွေလည်းလိုတယ်အာမင်ခရစ်တော်နိုင်ငံတော်အတွက် influence လုပ်မဲ့သူတွေလိုတယ်အဲ့တော့ကျမ်းစာတွေက influencer ဆိုတာဘယ်လိုလူမျိုးတွေလဲကျမကြည့်တဲ့အခါမှာအေးသထာဟာ influencer ဖြစ်တယ် ဒယ်ယင်လာဟာ influencer ဖြစ်တယ်အေးသထာတိုင်းတစ်ပါးကိုရောက်သွားတယ်တိုင်းတစ်ပါးမှာ influencer ပြန်ဖြစ်တယ်ဒယ်ယင်လာတိုင်းတစ်ပါးမှာဖန်ဆီးခြင်းခံရတယ်အဲ့ဒီတိုင်းတစ်ပါးမှာ influencer ပြန်ဖြစ်တယ်သူတို့ရှိခြင်းအပြင်ကြော်ညာတွေရရတာဘာညာကျွန်မပြောတာမဟုတ်ဘူးနော်သူတို့ရှိခြင်းအပြင်မောင်မိုက်နိုင်ငံဖြစ်ဆီးခြင်းခံရတယ် သူတို့ရှိခြင်းအပြင်လူတွေဟာဖျားသခင်အသက်ရှင်ကြောင်းကိုသိလာရတယ်သူတို့ရှိခြင်းအပြင်ဖျားသခင်ကကောင်းမြတ်တဲ့ဖျားဆိုတာလူတွေသိလာရတယ်အာမင်အဲ့တော့ influencer ဖြစ်ဖို့ရန်အတွက်လိုတယ်အဲ့တော့အေးသထားရဲ့တတသူဟာ influencer တယောက်ဖြစ်ခဲ့
influencer ဆိုတာဘယ်လိုလူမျိုးတွေလဲဆိုတော့သူတို့ကထိတ်ဆုံးမှနေရာကြတဲ့သူတွေဖြစ်တယ်အေးတထားဘာကြောင့်မလို့ဒီတိုင်းပြည်တစ်ခုလုံးကိုကေတင်နိုင်ခဲ့အစ်ထရီလာလူမျိုးတွေကိုကေတင်ခဲ့တဲ့ဘယင်မတယောက်အနေနဲ့ဖခင်သူအသုံးပြုခဲ့တယ်အဲ့တော့ဘလို့ဖြစ်လို့သူ့ကိုဖခင်ကအသုံးပြုလို့ရတယ်လေဆိုတော့သူကထိတ်ဆုံးမှနေရာကြတော့သူဖြစ်တယ်ဘယင်ရှိရဲ့ဘယင်ပြီးရင်သူ့ပဲအဲ့တော့ဘယင်ပြီးရင်သူ့သူ့ပဲနေရာကြတဲ့အတွက်ကြောင့်မလို့ထိတ်ဆုံးမှနေရာကြတဲ့အတွက်သူကလူတွေအများကြီးကိုပြန်ပြီးတော့လွှမ်းမိုးနိုင်လူတွေအများကြီးကိုကင်နှုတ်တဲ့သူဖြစ်သွားတယ်ဒန်ယီလာလည်းဒီလိုပဲတိုင်းပြည်တစ်ခုလုံးဘာဘူးလုံးတိုင်းပြည်တစ်ခုလုံးကပညာရှိတွေအားလုံးရဲ့အထက်မှနေရာကြဝင်ကြီးချုပ်ဖြစ်တယ်ဘယင်ကတိုင်းပြည်တစ်ခုလုံးကိုတော့ဒန်ယီလာရဲ့လက်ထဲကိုအနှင်းမယ်လို့အကြံရှိတယ်တဲ့ကျမ်းစာပြောတယ်အာမင်အဲ့သဘောကဘာလဲထိတ်ဆုံးမှနေရာကြတော့သူအာမင်ပြောပါဦးထိတ်ဆုံးကိုသွားရမယ်လူချို့တွေကအဲ့ဒီအိမ်မက်မျိုးမတ်ဖို့တိတ်ကြောက်တယ်ထိတ်ဆုံးကိုသွားရမယ်ဆိုတော့အဲ့ဒါလောဘကြီးရဲ့အိမ်မက်အဲ့ဒါနော်မာနကြီးတဲ့အိမ်မက်လူချို့တွေကမှားယွင်းစွာမြင်တယ်ဒါပေမဲ့ဖခင်သခင်အဆုံးပြုခဲ့တဲ့သူတွေထိတ်ဆုံးမှရှိနေခဲ့တဲ့လူတွေဖြစ်တယ်အာမင်ဟုတ်တယ်ဖခင်သခင်ကသုံးပြုတဲ့နေပယ်တွေမတူပါဘူးတော့ကျမတို့ဒါပေမဲ့ဖရာသခင်ဟာထိတ်ဆုံးကလူတွေကိုလည်းအသုံးပြုချင်တယ်အဲ့တော့သင်ဘာကြောင့်မလို့အဲ့ထိတ်ဆုံးကလူမဖြစ်ချင်ရတာလဲဘာကြောင့်မလို့ထိတ်ဆုံးကိုမသွားချင်ရတာလဲအေးသထားဟာထိတ်ဆုံးမှနေရာကျတဲ့အတွက်ကြောင့်မော်ရဂေကသူ့ကိုလာပြီးတော့ပြောရတယ်မင်းတစ်ခုခုလုပ်ရမယ်အာမင်ကျမတို့ကအောက်ဆုံးမှနေနေပြီးတစ်ခုခုလုပ်ရင်လည်းကြားတယ်ထိတ်ဆုံးမှနေတဲ့သူကတစ်ခုခုလုပ်ရင်မြန်တယ်အဲ့တော့ကျမမေးချင်တယ်influencer ဖြစ်ဖို့အတွက်ထိတ်ဆုံးကိုသွားခြင်းလားအာမင်ထိတ်ဆုံးကိုသွားခြင်းလားလူတွေကြည်ရတဲ့သူဖြစ်ပါစေလူတွေအားကြရတဲ့သူဖြစ်ပါစေလူတွေအသင့်စီမှာအပြေလာရှာရတဲ့သူဖြစ်ပါစေကိုယ့်ကိုလမ်းပြပြီးဘယ်သွားလို့သွားမှန်းမသိတဲ့လူမျိုးမဖြစ်ပါစေနဲ့အာမင်ထိတ်ဆုံးကိုသွားဖို့ရန်အတွက်ပြင်းပြတဲ့ဆန္ဒရှိပါဖခင်သခင်ကိုယ်တိုင်ကတင့်ကိုထိတ်ဆုံးကိုပို့ခြင်းနဲ့ဖခင်ဖြစ်တယ်ကျန်းစာထဲမှာဂရိတော်တွေရှိတယ်။ဘာပြောလဲ?တင့်ကိုတင့်ကိုအမေးမဖြစ်စေပဲခေါင်းဖြစ်စေမယ်လို့ပြောတယ်။သဘောကထိတ်ဆုံးမှနေရမယ်လို့တင့်ကိုပြောတာ။ကုမ္ပဏီတစ်ခုမှဆိုရင်တင့်ကအမေးမဖြစ်ရ။တန်ရှင်းသမားမဟုတ်ထိတ်ဆုံးကလူဖြစ်ရမယ်။အာမင်။ CEO, Director, Board Member ထိတ်ဆုံးကလူဖြစ်ရမယ်။အမေးမဖြစ်ပဲခေါင်းဖြစ်ရမယ်။ဒါဖရားရဲ့အလိုတော်။ဒါပေမဲ့ဖရားသခင်ဘလောက်အလိုရှိရှိကျမတို့ကအလိုရှိအောင်မဖခင်သခင်ကလူသားတိုင်းကိုကယ်တင်ခြင်းရစေချင်တာပဲဒါပေမဲ့ယေရှုကိုလူတွေကလိုချင်အောင်မအဒီလိုပဲဖခင်သခင်ဘလောက်ပဲကျမတို့ကိုခေါင်းဖြစ်ဖို့အလိုရှိရှိကျမတို့ကခေါင်းဖြစ်ချင်အောင်မအချို့လူတွေကရတယ်ကိစ္စမရှိနော်အလေလက်မှဆိုလဲအဆင်ပြေတယ်ခေါင်းလည်းမဟုတ်ဘူးအမီးလည်းမဟုတ်ဘူးကြားမှဆိုရင်တော့သူကကျေနပ်နေတဲ့သဘောမှရှိအဲ့ဒါ influencer မဖြစ်နိုင်influencer ဖြစ်မဲ့သူတွေကထိတ်ဆုံးမှနေရာကျတဲ့သူတွေဖြစ်တယ်အဖြစ်ချင်းစိတ်ရှိပါလူငယ်တွေကျမအားပေးခြင်းတယ်သူအရွယ်ကအရွယ်ကောင်းဖြစ်တယ်အချိန်နဲ့အလကားအကုန်ဆုံးမခံပါနဲ့ယူပါယုံရှိပါငါဖရားသခင်အတွက်လုပ်မယ်ဆိုရင်ငါထိတ်ဆုံးထိသွားမယ်ငါဖရားအတွက်လုပ်မယ်ဆိုအကောင်းဆုံးလုပ်မယ်အကောင်းဆုံးငါရဲ့ပြုံမြင့်တဲ့အရွယ်ကအသုံးပြုမယ်ငါ့ရဲ့အကောင်းဆုံးအချိန်တွေနာရီတွေကိုငါတင်ယူမှုတွေလေ့လာမှုတွေဒီတစ်ပိုပြီးတိုးတက်အောင်ဒီတစ်ပိုပြီးဖခင်ခင်ငါ့ကိုအသုံးပြုလို့ရအောင်ဒီတစ်ပိုပြီးတော့ဖခင်ခင်ငါ့ကိုဘေးသိမ့်လို့ရအောင်ငါပြင်ဆင်မယ်အသုံးပြုမယ်ဆိုဆန္ဒမျိုးရှိပါထိတ်ဆုံးကိုသွားမယ်ဆိုရဲဆန္ဒရှိပါ passionate ဖြစ်ပါဖြစ်ချင်စိတ်ကတိတ်ကိုအရေးကြီးတယ်သင်ဖြစ်ချင်စိတ်မရှိရင်ဖခင်ခင်ကအတင်း level ညစ်ပြီးတင်ကိုဖြစ်ခိုင်းမှာမဟုတ်အချို့ကထင်တယ်ငါမကြိုးစားချင်လဲဖခင်ကလှုပ်စေချင်ဖြစ်ချင်စိတ်ပေးလာမှာပါဖခင်ဖြစ်ချင်စိတ်တင်းလှုပ်ပေးလို့မရသင်ကိုယ်တိုင်ကဖြစ်ချင်တဲ့ဆန္ဒမွေးမြူရတာဖြစ်တယ်ဖြစ်ချင်တဲ့ဆန္ဒကကိုယ်တိုင်ရဲ့ဆုံးဖြတ်ချက်ဖြစ်တယ်ဘယ်သူမှတင်းကိုစားလာပြီးတော့ဆုံးဖြတ်ပေးလို့မရဖခင်ကတော့တင်းအတွက်အလိုရှိရာကြီးကျန်းစာမှာဖော်ပြထားတဲ့ဖြစ်ချင်တဲ့နှလုံးသားကိုယ့်ရဲ့ရွေးချယ်မှုနဲ့ဆုံးဖြတ်ချက်ဖြစ်တယ်အဲ့တော့ရွေးချယ်ပါဆုံးဖြတ်ပါ influencer ကဖြစ်ချင်နေယေရှုခရစ်တော်မြေကြီးကိုလာတဲ့ခါမှာယေရှုကတကယ် influencer ယေရှုမြို့တစ်မြို့လာပြီးဟဲ့ဆိုလူတွေကအုံအုံကြက်ကြက်တို့လာတွေ့ရ
teaching elu, touching elu, or corelu, a mia is all a jamaro, the method to cool on my jamaro, paji, mier. Yeshua influence up to the lute, I got taste so malu pite. Jens at the natural to reveal on Riala coyar. To get top, repeat the out pite, Yeshua. Yeshua, Baba Madire, lute out with hopeful. Or go at the dago. Jinsima, abijin. Not cool. Influencer, I'm near a she yard qua. Excellent spirit. Babelo, a gowns on loaded the boshi through her. Eat the taga, be ye a nina ma ne queen yariswa. May say tila, be ye a nina ma bedurim and ne queen yali solution. A gowns on no dream and ne queen yar. Babizu, shim be in pianillo. May marry a mya in an hema she. I'm a eddy take a ma, a gowns a chozo, a tanzo. A pimio matinedu, a piocanyalepsiame, baname zoma, bea janema, no titwirari, the rin twatari, bama, machide, dulepsiame, no eripje, nyampinale siame, be me ma lave la, you know, nyamishi uzo lemon pipu, no, ala nyampinale siare, eri a pingu, tuye, pio so mu, jinje, te mui mu. Twala Lushamu attitude Lurigo Bolo Sassanle Lurigo Nami Sassala Lurigo Dambo Tavi Sassan Sadapi Ganda Atitio Sida Bayinga Erari Alum Pass Pimabe Tuga Bayimani Aviara Pit Nalem Lam de Nugo Marmaro Ero Dari Aluma Tua Aumi and Kere do the Alpides of Pio Bajanava Diga Ero Tuha Excellent Spirit She But Lolo, a gowns on loaded it, saintly the board hamushi. Lurine pounces a son, easily a gowns on susan. Daddy, which morrowed either how would to a thesy lay lime near. Do ye the car in Ning Chamu, Dambo Tamu, Binson Mu, tomorrow a thesy mindria. Any yard alumato, excellence pity at Rajamulu, but ye a nama niquia. A bay and nama negu yare at Rajamulo, you a lua moon nine ludia pilla. A jew of your art and a lua moon nine lu pitchen, eh? The may go go pupia ma, soro, my pupian chip. A lolo nay and a lua moon nine lu pilla, mum ho. Nico Marmaro. Paya the key a pupian chinema. Hallelujah. Ame. How dare pupian senator and mute the meteor and yaibe. Dame eddy a tema. Either tart, a chat and mute the meeting it, mature a check of valleys or to our winnie a mallet, pubians and can you remove the meat? Paya the canary chain you remove the meat, payago tea dodo, payago chow dodo, soup down dodo, hallelujah, either tart, begin a dormitory quimma, the thomia, a sashan beer soup down it, the boa pallet, to a yin on wallet, a sashan soup down it, a late and she is a jamaru mindre yare, hallelujah, to a A papama, winning ye, set up by Sanya, Toalam Loshamu by Sanya, a chinsarita by Sanya, a cana by Sanya, but a cool mama, pures ya machine, do the opinion, Dreja. You are influenced low nine, loam moon nine, did a loam mojan and a lona shiba, dazo ye, a cookery at Joe, European summer. To me, our loam mojan is a cookery at a chinsarita gamudra, bien summer. Name zori, machibo yendra, a cookery and a bien summer. A jewelry to me out, Lomogen, a mekojar, Namezo, a day sorry, a yam yar. Hote, ero, Jamaru, Yeshu Crito with the Mathikin, no, I'm the mammy gate, a pity. How pia quilabare. Damage more a good tap beetle, Malone, oh, Jansa Malay, Yeshua, my engine and pickle, pure, may mount, pure is a car, and is a car pity. Then, dear, I'm a see you, damn it. Now the car tap beetle Malone. Tap beetle, Jamaru. Jesus Robes, or Bido, my maze one, a pity, Kanakana low, you know, Jamaro Boa, Yurashaka, you lube, Sontama. Oh, a lumio Sonta Poyandra, a lumishi, Pia, Ame, a ro, Jamaro, influence low chin, go ye at the dark, excellence at the shim Poyandra, low at it. Dawe at the dark, Jiva. Dawe got influence at the upyke. Tuga, Payan now Maho debu, the Meluria Babiole, Sholu town town.
Dawei atau tamu supaya time dia luar, cuci-cuci hari luar dia pelajar. Tapi bawa bayi entah orang popular nama jadi dua dia. Bayi entah orang popular luar ni long dah ya dia. Ada influencer pelajar. Influencer so ya dua malu. Tapi tuah luar ni long dah luar mana ini tu pelajar. Luar ko payah betul ini luar mana ini tu. Dawei kalau luar mana ini luar dia belu jang pelajar la le. Jangan sang auto bi pelajar mau. Dahwe ka, tegego, payane tuare ludiya. Ni dah ema payane change ure pogo dia apa cerita. Tuwe now gaya lifestyle jime soye, tersahsi re. Now gaya lifestyle jime soye, kau gaya tu apa cerita. Tuare boma tersahsi re, tu allah boma tersahsi re, payah boma tersahsi re. Ame, er influence apa cerita, lucu mabe. Kau biar lumia, luku ya ma belu attention le, tak easy. Dah wain apa tapi lor, no macam tak ku, gua cuma ru, no cuma ya tu, pertama sah, akan ni secara angin sesama mian. Tu luria belu ni ni tijal le, suri jauh cuma, ane ke percaya dah tu golnya ni ramu tak tahu no, golnya ni ramu tak tahu, dah me nan doa luria dah wain ku tiri. Ane ke ma Facebook mesti bu. No, di kilomio, no, di log shop luat ini, di company di Lincoln, no, lomio, hala, di company di lembah Shibu, tapi me dahwe go luria tiri, tu e profile go luria tiri, ang ozi account ni, cuman itu payah, cuman yang pertama saya akan search angin sesama, cun dia oka, cun no tu e budo, belum yuda yeshe tadi, saunti do ada, ye yang je aswan tertinggi pihon yui, semu nai lagau. ปัญญาสกานายละก็เลี้ยจะไปอาศัยเลยลาไปชาวรัฐพยายามดิตรงเนี่ยตัวชีโรมูอีหูชาวโตจ้าแล้วลูเรียโชลุนัสโซสเวบิโตคายเอาเด็กเข้ามาดาวเวจ้าลาบิโรไม่เสด็จค่ะดิโรไม่เสด็จพี่เด็กบาบิโรเลยดาวเวฮะสาวดีโตอัตตะกุตตะเดอเมอแล้วแต่ influence ลูกเชียนแต่มาสกิลชีบอย่างเราเลยอเมนเราแต่บ้าลูกจะเลยลูกจะได้อะไรอะกางซองตีจะพออย่างเราเลี้ยงมาแต่สกับพี่ตัดเดี๋ยวสกับกางซองพี่ตัดพอเราเลี้ยงมาแต่สิมันขังคุยตัดเดี๋ยวสกับกางซองสิมันขังคุยพอเราเลี้ยงมาแต่กีตาร์ตีเดี๋ยวสกับกางซองตีจะพอเลี้ยงมาแต่เปียโนตีเดี๋ยวสกับเปียโนตีอะกางซองตีจะพอเลี้ยงมาแต่อาเกซานี่เป็นตัวที่ทุ่งเนี่ยสกับกางซอง skills得摆上不一样，做累着嘛，阿妹，家里阿龙阿拉家庭不嘛，是呢，好不，培养的肯不孬，做真我培养个，阿东表嘛，不是的，阿里路呀，阿妹，这边大伟个上帝的卡嘛，大门底的用呢，哪能来拉路没呀吧，不也是嘛，漂皮的说啦个，你个毛毛路，大门底的用呢，漂皮路没呀吧不，都他不会多来路的，没呀是。 แต่ไม่สวยตีละถ้าเวก้าตัวเราเรียกอารมณ์เธอจอลงบีโร่บ้าจังเพียงเชียวลาคุยอะไรซะตัวมาเบ็ดเตยเลยสิเลยตัวสร้างเลยตีเด็ดเด้เนสโซเลยนายเลยฮาเลลูยาลูชูเรียอายีเชนสิเอ็ดทำไมเบ็ดเตยไม่สิอายีเชนเลยลูเรเบ็ดเตยเลยลูเลยช่วยเบ็ดเตยด้วยสิทำไมอายีเชนไม่สิเนาะเออเออเออเรื่องมะกามูเพียร์เราอัตตงพิวโลยาแต่ไม่เจเจเปลี่ยนเปลี่ยนเพียร์ อัตตงพิวโลยาจวักกาจารออายีเชนเบ็ดเตยอยู่ลูเร่นักคู่จะลงอายีจีเลยอเมอดาวเอก้าอายีเชนเลยสิเลยเบ็ดเตยเลยสิโชลัวซัมดีต์ลาลุเมฆามาดีต์บูดามาจันโอเบ็ดเตยสิเอลูร์พิโอลุเมียโชลัวซัมดีต์ลาสุดทุกจวนจวนจินจินดีต์เลยดูเดียวพี่เลยอเมอตัวฮะสกิลส์สิเอ anointing ชีเอ้ให้เป็นบาลีชีดีเลยเย็นจะส่วนตัดทิ้งเนี่ยเจ๊ซงอยู่ฮาเลลูยาตอนนี้อาเป็นเบี้ยวไม่สวยตัวก็สาวที่จะไปเจ้าเนี่ยเรื่องการเรียนเราไม่เข้าผู้เป็นเชี่ยกูลาบอย่างจ้ะคอนฟิเดนซ์อาเป็นชีเรื่องดูดีอาเป็นเด็กที่จะมารู้อินฟลูเอนเซอร์ลงไม่ดูเลยเย็นเนี่ยดูเรื่องพี่ปูลูเลย สิ่งช้ามุเชื่อหรือพี่พูดรู้เลยสิ่งช้ามุเป็นอะไรยากล่ะมั้งเลยไม่สวยพยายามยิ้มมองตัวละจะมารู้สิ่งช้ามุเลยยากอยู่ในนี้นี่อับเสียเลยจะมาตัวเชนัวกูกูกูอาการมันยิ้มหูเลยกูกูกูอ่างเงี้ยสิ่งเดียวจีบยังแค่เดือดเดียวปะ
ซินเยจิงเนี่ยก็ดิจี้ปิ้นลาได้ลูกเดียวผิดตากะละกาเนาะอမျိုးသမီးဆိုပြီးတော့မြန်မာနိုင်ငံမှာလဲเนาะအရင်တုန်းကဆိုရင်အမိန်းမလေးတွေဆိုလို့ရှိရင်နှိမ်ခမ်းတယ်လीเนาะတိတ်ပြီးတော့ခွင့်ရေးပေးတာတွေမရှိဘူးအဲ့ဒီထဲကနေជីပင်းလာတဲ့အတွက်ကြောင့် confidence မရှိဘူးဒါပေမဲ့ဖခင်ရဲ့မျက်မှောက်တော်တွေကိုလာတဲ့ခါနှုတ်ကပတ်တော်ကိုကျမလေ့လာတဲ့ခါနှုတ်ကပတ်တော်ကိုထဲကနေကျမဘယ်သူလဲဆိုတာကျမဝန်ခံကြွေးကြော်တဲ့ခါကျမဟာစိတ်ချမှုရှိတဲ့လူတယောက်ဖြစ်လာအာမင်အသိ confidence ကို တိဆောက်ပါဖခင်မျက်မှောက်တော်ထဲမှာတိဆောက်ပါနှုတ်ကပတ်တော်ထဲမှာတိဆောက်ပါကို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 ဘယ်သူလဲဆိုတာနှုတ်ကပတ်တော်ကိုကြင်ညာပြောထုတ်ခြင်းအဖြစ်တိဆောက်ပါဒါဝိတ်ကအဲ့လိုလူမျိုးဖြစ်တယ်ရဲရင်တော့ပုတ်ကိုအာမင်နောက်တစ်ခုကစစ်မှုအရာနိုင်လကောင်းကြည့်သူဟာစောင်းမဲတီးတက်တာမကောက်စစ်လဲတိုက်တက်တယ်အဲ့ဒီအချိန်မှာဖိလစ်တိန်လူတွေကအများနဲ့ရန်ဖန်ရန်ခါသူတို့ဒီဣသရေလနိုင်င
weight ကသွားပြီးတော့မောင်းထုတ်တယ်အဲ့စစ်အဲ့ဒီ pillity လူတွေသူစစ်သားတော့မဟုတ်ဒါပေမဲ့မဟုတ်မခံလူမျိုးသူကသူသူ့ရဲ့နိုင်ငံကိုထိပါတာကိုမကြိုက်တဲ့လူမျိုးဖြစ်တယ်စစ်ဒါကြောင့်မလို့စစ်မှုရေးရမှာလေသူကကျွမ်းကျင်တယ်ဆိုတာကိုကျွန်တော်တို့မြင်တွေ့ရတယ်အချို့ကပြောတယ်ဒါဝိတ်ကစောင်းမဲတိတက်တာစစ်မတိုက်တတ်ဘူးမဟုတ်ဘူးเนาะဒီကျမ်းစာကိုကြည့်မယ်ဆိုရင်ဒါဝိတ်ကစစ်လဲတိုက်တတ်တယ်အာမင်ဒီကျွန်တော်တို့ဘတ်ဆောင်ရဖို့ရန်အတွက်လိုတယ်ငါကတချင်းပဲဆိုတတ်တယ်ငါတရားမဟုတ်တတ်ဘူးအဲ့လိုမျိုးမလုံးနဲ့တချင်းလဲဆိုတတ်မယ်နှုတ်ကပတ်တော်လဲဟောတတ်မယ်ဟလာဟုတ်တယ်သင်တစ်ဖက်မှာတော့အရင်ကြီးသင်ရဲ့ major ဟုတ်ချင်မှဟုတ်လိမ့်မယ်ဒါပေမဲ့လေသင်ဟာတိဖို့ရန်အတွက်လိုတယ်လှုပ်ချင်စိတ်ရှိဖို့ရန်အတွက်လိုအပ်တယ်ကျမရဲ့နှလုံးသားတော့ကျမလှုပ်ချင်စိတ်ရှိရင်ကျမရအောင်သင်တယ်နော်ကျမသင်ပြီဆိုလဲကျမတတ်အောင်သင်တယ်ဟိုလိုလိုဒီလိုလိုတဝက်တပြက်ကျမမသိဘူးတခုခုအပေါ်မှာကျမနှလုံးသားရှိပြီဆိုရင်ကျမယုံကြည်ရဲ့အရာတစ်ခုကဘာလို့မသိနိုင်ရမှာလဲเนาะအဲ့တော့သိယူခြင်းနဲ့နှလုံးသားရှိပါတခုပဲလုံးမယ်တခုပဲငါတက်အောင်လုံးမယ်ကျန်တာဘာမှငါစိတ်မဝင်စားဘူးဆိုတာမျိုးမလုံးနဲ့ကျမတို့သိယူရမယ်ဒါဝိတ်ကစစ်မှုလဲရတယ်ဇောင်းလဲတီးတက်တယ်ဒါကြောင့်မလို့မိတ်ဆွေသိလားဒါဝိတ်ကိုဖျားတကယ်စစ်သူကြီးအနေနဲ့ချီးမြှောက်ပြီးတော့အသုံးပြုလို့ရတာဖြစ်တယ်ဟာလေလုယာနောက်တစ်ခုကတော့ပညာစကား၌၎င်းလေ့ကျက်ပါ၏ဒါသိကိုအရေးကြီးပါတယ် influencer ဖြစ်ချင်တဲ့လူတွေပညာစကားပြောတတ်ဖို့ရန်တော့လို့ရယ်ဒါဝိတ်ကဘယင်းရဲ့နားမှာဘာကြောင့်မတည့်ရခွင့်ရတာလဲဆိုတော့ तू ကအပြောအဆိုပြောတတ်တဲ့အတွက်ကြောင့်ဘယင်းရှိကိုလာပြီးပြောတဲ့အခါမှာဘယင်းနေကောင်းလားအဲ့လိုလားပြောလို့မရဘူးအရှင်မင်းကြီးကြမ်းမာပါ ਈ လို့ဟုတ်လားအဲဟုတ်မှာပေါ့နော်ကျမတို့မပြောတတ်ဘူးလေနော်ဒီခစ်မှာတော့ကျမတို့အဲ့လိုမျိုးမသုံးတော့ဘူးဆိုတော့ဒါပေမဲ့အဲ့ဒီခစ်မှာတော့ပြောတဲ့သူရဲ့ courtesy တွေရှိမှာပေါ့เนาะအသုံးအနှုံးတွေဘယင်ကိုပြောတဲ့အခါဘယ်လိုပြောရလဲเนาะမိဖုရားကိုပြောရင်ဘယ်လိုပြောရလဲနန်းတော်သားတွေအချင်းချင်းစကားပြောရင်ဘယ်လိုပြောရလဲသူတို့မှာရှိမှာပဲဒါတွေကိုဒါဝိတ်ကသိတယ်ပညာရှိတယ်ပြောပါအောင်ပညာရှိတယ် influencer ဖြစ်ချင်နေဆိုရင်မိုက်မဲတဲ့လူတယောက်လိုအသက်မရှင်မနဲ့ပြောချင်တာပြောစိတ်ထဲရှိတာပြောတော့ကျမတို့အချိန်နေနဲ့အချိန်ခါနဲ့ပြောတဲ့လူလားမပြောတဲ့လူလားမသိပဲနဲ့ပြောနော်ကျမတို့အဲ့လိုမျိုးလူမျိုးမဖြစ်ဖို့ရန်အတွက်လိုအပ်တယ်ပြောပါပညာရှိရမယ်ဟာလေလုယာအဲ့ဒီပြဒီမှာထပ်ပြီးတော့ရေးသားထားတဲ့အရာတစ်ခုအစင်းလေလှပါ၏အာမင်ဒါဝိတ်ကိုဘာကြောင့်မလို့အစင်းလာတဲ့အကြောင်းကိုရှောလူကိုပြောရတာလဲကျွန်မလည်းစဉ်းစားတယ်ကျွန်မထင်ပါတယ်အစင်းလာတယ်ဆိုတော့ရုပ်ချိုးတာတခုပဲပြောတာမဟုတ်ဘူးသူ့ရဲ့အသက်ရှင်မှုပုံစံမှာတက်ရက်တယ်နေထိုင်တဲ့အရာကတော့တကယ်ပဲဘယင်ရဲ့နန်းတော်ကိုလာဖို့ရန်အတွက်တင့်တော်တဲ့ပုံစံတခုရှိတယ်ဆိုတာကိုပြောပြချင်တာဒါဝိတ်ကတိုးကြောင်းသားဆိုပေမဲ့ညစ်ပတ်ပေတူးပြီးတော့เนาะလောက်စလုံးလေးကိုင်းပြီးတော့လောက်လွဲလေးကိုကိုင်းပြီးရှောက်သွားနေတဲ့ဂျလီဘီကလေးမျိုးမဟုတ်မျက်စိထဲမှာအဲ့လိုမမြင်လိုက်နဲ့ဒါဝိတ်ကတက်ရက်တယ်ဆိုတာကိုကျမတို့မြင်တွေ့ရတယ်เนาะသူဟာတကယ်တကိုရည်တန့်ရှင်းမှုတက်ရက်မှုရှိတယ်သမီးစုပ်ဖွားနဲ့ဟလာလူတွေမြင်လို့ရှိရင်ထွက်ပြေးရမယ့်ပုံစံမျိုးနဲ့မနေထားသက်သက်ရရနဲ့ဝိစားစင်ရမှုမှာလဲတင့်တော်လျောက်ပတ်မှုရှိတယ်။စသဖြင့်သူ့မှာဒါတွေအကုန်လုံးပါတယ်။ဒီအပြင်နောက်ဆုံးတစ်ချက်ကတော့အရေးကြီးပါတယ်။ဒီနန်းတော်တွေကလူကရှောလူကိုဒါဝိတ်ကိုဘလို့မိတ်ဆက်ပေးလဲဆို။ထာဝရဘုရားသည်သူနဲ့အတူရှိတော်မူ၏။အာမင်။
အရေးကြီးရဲ့လူတွေကဒါဝိတ်ဟာအရေးချင်းရှိတယ်ဒါဝိတ်ဟာနော်တင်တော်လျောက်ပတ်တဲ့လူတယောက်ဖြစ်တယ်တန့်ရှင်းသက်ရတဲ့လူတယောက်ဖြစ်တယ်ပညာရှိတဲ့လူဖြစ်တယ်စစ်တိုက်နိုင်တဲ့အရေးချင်းမျိုးစုံရှိဒါဝိတ်သိုံတာမကောက်ဒါဝိတ်နဲ့အတူဖျားရှိတယ်တဲ့သိတယ်ဒါဝိတ်နဲ့အတူဖျားရှိတယ်ဆိုတာဒါဝိတ်သိုံမကောက်လူတွေကပါသိတယ်ဒီနေ့တင်တဲ့အတူဖျားရှိရသင်မဲသိတာလားလူတွေရောသိပြီလားဒါဝိတ်ကဖះရဲ့ဘိသိက်ကိုသေဆောင်တဲ့အတွက်အဲ့မျက်မှောက်တော်ကသူသွားလေရရမှာပါလာလူတွေဒါဝိတ်နဲ့တွေ့တဲ့အခါမှာဒီကောင်လေးကထူးခြားတယ်သူငါတို့နားရောက်လာလို့ရှင်ငါတို့အထဲထဲမှာအပြစ်တွေနှောင်တရလာတယ်သူငါတို့နားရောက်လာလို့ရှင်ငါတို့ဖះဘက်ကိုပြန်လှည့်ချင်လာငါသူငါတို့နားရောက်လာလို့ရှင်ငါတို့အထဲမှာငိုချင်းသလိုလိုဖြစ်လာသူငါတို့နားကိုရောက်လာလို့ရှင်ငါတို့ရဲ့အပြစ်တွေငါတို့သူ့ပြောပြချင်ပြီးတော့ငါတို့ဘယ်လိုပြောင်းလဲရမလဲလို့မေးချင်လာကျမရဲ့အသက်တာထဲမှာလူချို့ရဲကျမတွေးဆုံမှုရဲသူတို့ ਨੇ တွေးတဲ့အခါမှာသူတို့ရဲကျမကိုပြောရဲအမောက်ကိုတွေးရတာအထင်းမှာအရင်ငိမ့်ချမ်းတယ်ဘလို့ဖြစ်ပြီးတော့ဒီလိုမျိုးငိမ့်ချမ်းတာလေကျမကိုမေးအဲ့ဒီခါမှာကျမစပြီးယေရှုအကြောင်းပြောပြရဲယေရှုခရစ်တော်ကြောင့်ကျမဘဝငိမ့်ချမ်းတာဖြစ်တယ်ကျမဘဝတွေမှာစိုးရိမ်စရာတွေကိုယေရှုကိုကျမပြောရဲဆိုတဲ့အကြောင်းယေရှုကအသက်ရှင်နေဆိုတဲ့အကြောင်းယေရှုကသူတို့ကိုကယ်တင်နေဆိုတဲ့အကြောင်းပြောပြတဲ့အခါမှာလူတွေဟာအေဝံဂေလိတရားကိုကြားပြောင်းလဲလာကြတာဖြစ်တယ်။ဘာကြောင့်မို့လို့လဲ။အဲ့ဒါလွှမ်းမိုးခြင်းပဲ။ကျမတို့ရဲ့အတူဖခင်ရဲ့မျက်မှောက်တော်ရှိခြင်းကလူတွေကိုပြောင်းလဲစေတယ်။လူတွေကိုလွှမ်းမိုးနိုင်စေတယ်။အာမင်။အဲ့တော့ဒီအချက်ဟော6ချက်ဆောင်းတီးတဲ့တက်ကိုသူတက်တယ်။ရဲရင်ချင်းစွမ်းသက်တီးနဲ့ပြည့်စုံတယ်။စစ်မှုအရာ၌လေးချက်တယ်။ပညာစကား၌လေးချက်တယ်။ဟောအစင်းလေလှတယ်ဒီပြင်သာရဖျားကသူနဲ့အတူရှိတယ်ဒီအရာ6ချက်ဟာ influencer တယောက်ဖြစ်ဖို့ရန်အတွက်လိုအပ်တဲ့အရေးချင်း6ခုဖြစ်တယ်အဲ့တော့ဒီနေ့ကျမတို့ရဲ့အသက်တာမှာဒါတွေရှိပြီလားကျမတို့အစင်းလှတယ်လို့ပြောတဲ့အခါမှာလဲကျမတို့အပြင်းမန်းတဏ္ဍာလှပတာပဲပြောတာမဟုတ်ပါဘူးကျမတို့အတွင်းတဏ္ဍာလည်းလှဖို့ရန်အတွက်လိုတယ်အစင်းဆိုတဲ့အခါမှာအပြင်းမန်းစင်းမဲ့မဟုတ်တခါတည်းမှာချို့ကမိတ်ကက်တွေတော့အရင်လှအောင်ပြင်တယ်ဒါမစိတ်ထားတော့ရှေ့တမျိုး၊ကြွေရတမျိုးဖြစ်တယ်။အဲ့လိုမျိုးလည်းမကောင်း။ဟာမေ။အဲ့ဒါအစင်းလှခြင်းနဲ့မပြည့်စုံ။တကယ်တမ်းလှပမှုအတွင်းကနေအပြင်ကိုလှပရမှာဖြစ်တယ်။ဟာမေ။အဲ့တော့ဒါ influencer တယောက်မှရှေ့ရမယ့်အရည်ချင်းတွေဖြစ်တယ်။အဲ့တော့ influencer တယောက်ဖြစ်ဖို့ရန်အတွက်ကျမတို့ပြင်ဆင်ရမယ်။ကြိုတင်ပြီးတော့ပြင်ဆင်ပါ။အခုချိန်အသင့်တို့ပြင်ဆင်မှုအကောင်းဆုံးသောအချိန်ဖြစ်တယ်။အေးသတာကဘယင်းနဲ့မတွေ့ခင်မှာ6လလုံးလုံးသူဟာအမွေးနဲ့တာစီတွေနဲ့သူ့ကိုသူပြင်ဆင်ရတယ်မိတ်ဆွေသိလားဖခင်သခင်ကျမတို့ကို influencer နေရာပို့ဖို့ရန်အတွက်ကျမတို့ဟာအမွေးနဲ့တာစီတွေအထဲမှာပြင်ဆင်ဖို့လိုတယ်အမွေးနဲ့တာစီဆိုတာကဘာလဲတန်ရှင်သောဝိညာဉ်တော်ကိုပုံဆောင်တာဖြစ်တယ်တန်ရှင်သောဝိညာဉ်တော်ရဲ့စီမျက်မှောက်တော်ထဲမှာဘိတ်သိက်ချင်းထဲမှာကိုယ့်ကိုယ်ကိုပြင်ဆင်ရမယ်ပြင်ဆင်ခြင်းရှိမှပဲ influencer ဆိုတာဖြစ်လာနိုင်တယ်မပြင်ဆင်ဘဲနဲ့ကိုယ့်ရဲ့ကာယနေခြင်းတလို့နေပြီးတော့လူတွေလွှမ်းမိုးခြင်းလို့တော့မရပါဘူးကိုယ့်ရဲ့အသက်တာပြင်ဆင်ရမယ်မျက်မှောက်တော်ထဲမှာပြင်ဆင်ရမယ်ဒါလွှမ်းမိုးနိုင်တဲ့လူတယောက်ဖြစ်ဖို့ရန်အတွက်ဖခင်ရဲ့မျက်မှောက်တော်ထဲမှာပြင်ဆင်ရမယ်ယေရှုကိုယ်တိုင်အမှုတော်မဆောင်ခင်မှာရက်40အစာရှောင်ဆူတောင်းတယ်ဖခင်မျက်မှောက်တော်ထဲမှာသူ့ကိုယ်သူပြင်ဆင်တာဖြစ်တယ်ပြီးသူတပည့်တွေကိုလည်းပြင်ဆင်ကိုင်းတယ်မြေကြီးစွန့်တိုင်အောင်မသွားခင်မှာယေရုရှလင်မြို့မှာနေပြီးဝိညာဉ်တော်ကိုစောင့်မှာဝိညာဉ်တော်ရဲ့မျက်မှောက်တော်ထဲမှာအချိန်ယူပါဘိတ်သိက်ခြင်းကိုခံမှာအဲ့ဒါပြီးမှပဲလွှမ်းမိုးတဲ့အလုပ်ကိုလုပ်မြေကြီးစွန့်တိုင်အောင်သွားပြီးတော့လွှမ်းမိုးအဲ့ပြင်ဆင်မှာကိုယ့်ရဲ့တက်တာပြင်ဆင်မှာအပြင်ဆင်မှာလို့ပြောတဲ့အခါတခါတလေပြင်ဆင်မှလို့ကျမပြောချင်တာမဟုတ်ဘူးတခါပြင်ဆင်ပြီးပြီးပြီလို့ပြောချင်တာမဟုတ်အမြဲတမ်းပြင်ဆင်နေဖို့ရန်အတွက်လိုအပ်တယ်မိဖုရားတွေကအမြဲတမ်းပြင်ဆင်နေရရှင်မင်းတွေကအမြဲတမ်းပြင်ဆင်နေရဒီနေ့သင်အသက်တာကိုလည်းပြင်ဆင်မှသင်နဲ့ကျမဟာဖုရားရဲ့နိုင်ငံတော်ထဲမှာရှင်ဘရင်နေဖြစ်တယ်အာမင်ကျမတို့ဒီလိုပြောရရှင်ဘရင်အမျိုးလို့ပြောထားတယ်ရှင်ဘရင်တွေကအမြဲတမ်းပြင်ဆင်တယ်ဒီနေ့ကျမတို့လည်းအမြဲတမ်းပြင်ဆင်နေဖို့ရန်အတွက်လိုအပ်တယ်ဟာလေလုယာကိုယ့်ရဲ့တက်တာဖြစ်တယ်လို့မနေပါနဲ့။ကောင်းမေထင်တယ်လို့မနေပါနဲ့။တချို့ကတကယ်ကိုဖြစ်တယ်လို့နေရနော်။
အချိန်ကိုဖြစ်တယ်လို့သုံးတယ်စားတာဖြစ်တယ်လို့စားတယ်တွေးတာဖြစ်တယ်လို့တွေးတယ်ကျမအတွေးခေါ်ကျမအမြဲတမ်းမှလေ့ကျင့်မကောင်းတဲ့တွေးခေါ်ကျမမတွေးဘူးသူများအကြောင်းပြောတဲ့အရာတွေကျမမလုပ်ဘူးဒါဘာလို့လဲကျမကိုယ့်ကိုပြင်ဆင်နေတာဖြစ်တယ်ကိုယ်စိတ်ဓာတ်တွေကျမပြင်ဆင်တယ်တော်ရုံတော်ရုံနဲ့ကျမစိတ်ဓာတ်ကြတဲ့အလုပ်တွေကျမမလုပ်ဘူးစေတပန်ဆိုင်ရန်ကြံ့ခိုင်မှုရန်တော့ကျွန်မပြင်ဆင်နေကျွန်မတို့ဖြစ်တယ်လို့မနေပါနဲ့ဒန်ရီလာပလွားမှုတဲ့လူတယောက်ဖြစ်လာဖြစ်တယ်လို့မနေဘူးပြင်ဆင်နေအစားအသောက်ကအစပြင်ဆင်ပြီးမှစဖြစ်တယ်လို့သူများပွဲတော်ကကျွန်းတဲ့အရာတွေမစားဘူးအစားအသောက်ကအစတန်ဖိုးထားပြီးတော့ဖရားရဲ့အလိုတော်နဲ့ညီတဲ့အရာပဲစားတယ်ကျမ်းမာရေးအတွက်တင့်တော်တဲ့အစားအစာပဲစားတယ်အမေဒါကြောင့်မလို့ဖရဲသူ့ကိုအသုံးပြုသူများတဲ့ဉာဏ်စေစားတာတဲ့လူဖြစ်လာ excellence ဖြစ်တဲ့လူတယောက်ဖြစ်လာဖို့ဆိုတာပြင်ဆင်ခြင်းကအရင်အရေးကြီးရယ်ဖရဲသခင်နဲ့အတူတနေ့၃ချိန်ဆူတောင်းတယ်မျက်မှောက်တော်ထဲမှာအချင်းယူတယ်ပြင်ဆင်တာဒါကြောင့်မလို့ influencer ဖြစ်လာသူတို့အဖြစ်တိုင်းနိုင်ငံတွေကပြောင်းလဲတယ် hallelujah အဲ့ဒီပြင် influencer ဆိုတာမှတ်ထားပါသူများလွှမ်းမိုးတဲ့သူဖြစ်တယ်။သူများရဲ့လွှမ်းမိုးခြင်းမခံ။အဲ့လိုပြောလို့ကောင်းတာတွေလွှမ်းမိုးမခံနဲ့လို့ပြောချင်တာမဟုတ်မကောင်းတာတွေလွှမ်းမိုးမခံနဲ့။ဒန်ယေလကတိုင်းတစ်ပါးသာရောက်သွားပြီမယ်။သူတိုင်းတစ်ပါးရဲ့လွှမ်းမိုးမှုသူမခံဘူး။တိုင်းတစ်ပါးရဲ့မကောင်းတဲ့ယဉ်ကျေးမှုတွေမကောင်းတဲ့စားတောက်မှုပုံစံတွေမကောင်းတဲ့ကိုးကွယ်မှုတွေလွှမ်းမိုးမှုလုံးဝမခံ။ကျမတို့ဟုတ်တယ်လောကကြီးမှာနေတဲ့ခါမှာလောကသားနဲ့ပေါင်းသင်းရတယ်။ဒါပေမဲ့ကျမပြောချင်တယ်။သူတို့ရဲ့လွှမ်းမိုးမှုမခံနဲ့။သူတို့အတင်လွှမ်းမိုးဖို့ရန်အတွက်ဆုံးဖြတ်တယ်ဆိုရင်သူတို့ရဲ့လွှမ်းမိုးမှုမခံယူနဲ့။အချို့သောအရာတွေကကျမတို့ဖရာသခင်ဘုံနဲ့မကိုက်နေတဲ့အရာတွေတင်သိတယ်။နော်ကျမဘေးအရာတွေလဲဆိုတာအထွေထူးပြောစရာမလိုအချို့သောတခြင်းအချို့သောရုပ်ရှင်တွေအချို့သောအပြောအဆိုတွေအချို့သောအသက်ရှင်မှုပုံစံတွေအဲ့ဒါတွေကဖရာအလိုနဲ့မညီဘူးဆိုတာတင်သိတယ်။လွှမ်းမိုးမှုမခံပါနဲ့။ဒါသူများကိုလွှမ်းမိုးမယ်ဆိုရင်သူတို့နဲ့တူနေလို့မရ။ထူးခြားဖို့ရန်တော့လိုတယ်။အာမင်ထူးခြားဖို့ရန်တော့မကြောက်ပါနဲ့အခုခက်ကသူများနဲ့မတူမှအရန်ကြောက်တဲ့ခက်ကြီးဖြစ်တယ်သူများနဲ့အရန်ကိုတူချင်လားလူတွေကတယောက်နဲ့တယောက်မတူရင်အရန်စိုးရယ်ကျွန်မအားကြောင့်ပြောပါအချို့လူတွေက Facebook မှာတော့မှသူများနဲ့သူများဒီလိုလိုက်တယ်ကိုလဲလိုက်တယ်သူများဒီလိုပုံရိုက်တယ်ဆိုကိုလဲမလေးတပုံစံနဲ့ angle တော့တူလိုက်သေးတယ်နော်အဲသူများတွေနေ့တိုင်း post တင်ကိုကလိုက်မတင်ရမှအရန်စိုးရယ်မတင်မဲတခုခုအပြစ်ရှိတယ်လို့လို့ခင်နောက်ကြသွားတယ်လို့လို့တင်မအကယ်လို့ပို့ပြီးအရေးကြီးတဲ့အလုပ်တွေရှိနေမတင်ပါနဲ့အရင်အားနေတယ်ဆိုတင်ပါဒါပေမဲ့သူများလှုပ်လို့လိုက်လှုပ်တဲ့ဘဝမျိုးတွေကနေကျမတို့လွတ်မြောက်ဖို့ရန်အတွက်လိုတယ်သူများနဲ့မတူမှပဲသင်ထူးခြားတဲ့သူဖြစ်မှာပေါ့သူများနဲ့မတူမှပဲသင်ရဲ့အသက်တာကိုလူတွေကြည့်ခြင်းအဖြစ်သင်လွှမ်းမိုးလို့ရမှာပေါ့အာမင်အဖခင်နဲ့ပတ်သက်တဲ့အရာတွေမှာသင်ယူသွတဲ့အခါလူချို့တွေကသင်ကိုစားပါပါဝေဖန်လိမ့်မယ်တော့ငါတို့နဲ့မတူယူတူတူကြောင်တောင်တောင်နဲ့ဘာလဲမသိဘုရားယူယူနေတယ်ဒါပေမဲ့မကြခင်မှာသင်ကြည့်ပါသင်ကိုသူတို့အားကြလာလိမ့်မယ်သင်ဘာဖြစ်လို့ဆိုထူးခြားနေတဲ့အတွက်သင်ပြန်ပြီးတော့ influence လုပ်တဲ့သူဖြစ်လာလိမ့်မယ်သင်ရဲ့ကျောင်းမှာသင်ရဲ့ influence လုပ်တဲ့လူဖြစ်လာလိမ့်မယ်သင်ရဲ့ university မှာသင်ရဲ့ influence လုပ်တဲ့လူဖြစ်လာမယ်သင်လုပ်ငန်းခွင်မှာသင်ရဲ့ပြန်ပြီးတော့ influence လုပ်တဲ့သူဖြစ်လာမယ်ကျမကြီးညာတယ် influencer တွေအများကြီးပေါ်လာလိမ့်မယ် hallelujah သင်တို့ဟာ kingdom influencer ဖြစ်တယ်နိုင်ငံတော်အတွက် influencer တွေဖြစ်တယ်ဖခင်ရဲ့နိုင်ငံတော်ဘယ်တော့မှဒီတိုင်းမဲမနေဘူးအမြဲတမ်းမှလွှမ်းမိုးနေတယ်။တင်ဟာနိုင်ငံတော်သားဖြစ်တယ်ဆိုရင်နိုင်ငံတော်ရဲ့ညမာကိုတင်သင်ယူတယ်ဆိုရင်တင်ဟာလွှမ်းမိုးနိုင်တဲ့သူတယောက်ဖြစ်ကိုဖြစ်လာရမယ်။တဆေးလိုပဲ။ဖောင်းပွားပြီ။ဖောင်းပွားရဆိုတာဗါလဲမေးဆွေ။ raise up ဖြစ်လာတာ။တင်ဟာပတ်ဝန်းကျင်ကို raise up လုပ်မဲ့သူတယောက်ဖြစ်တယ်။ပတ်ဝန်းကျင်ကိုမြင့်မားလောင်လုပ်မဲ့သူဖြစ်တယ်။အရင်တုန်းကနိုင်ငံကျမတို့နိုင်ငံရဲ့ပညာရေးတွေ
name barney is a thin she jin up in thin hat, not in ya ye go. Niente me loop pitter. Then winning ye ya, niente me loop pitter. Payago sang a chingle, niente me loop pitter. Bewanga had the same pitter. Naha, niente me loop pitter. But winching of beyond lazy me loop pitter. Hallelujah. Amen. Payad can have thin go. A thong bume. Payaya nang and oha. Thin up chin. Dimmy Detong Lama Pete. Hallelujah. Juma, a yaw chinzi rango, suit down beach and a jumani a dude was suit down ya. Hallelujah. Cantala ma shantala barian daraba se kitty. Oh, rabaya katala ma kuro jesu dene. Influencery pit, kuro tada media kuro called halo jesu dene. Through the ujinzi rai at the da kuro bait ba. A thong bua, a tooth pin no sono gala ye. No tamu to a kuro drugo influencery and in a bait thing li a thong bureau mua, papia the kid. Through excellent spirit she did the repeat saber. Take song or duabo yander sana she did the repeat saber. Take song or dua nine do repeat saber. Royal winner no hatrogo maza be mess what the me yong jibai. Royal drogo, oh, to give it an opera. Gongin nine and do ye. Oh, bait they chin, gong in nine and noye, a joe jesu in it. The rogo pay ye be romuba. The sake it on nine and no makuru drogo, a thong puba. Throw ups in pawinch makuru nine and no. D town zeba, a papiake, dawe ma pipe zone, influencer, dear mashi, a yichin chalkuzlo, three at the dime a shibo and the miss suit down baby, a papiake, dinya yichin, a shibo the miss suit down baby, scales full pipo and the miss suit down, ye engine shibo and the miss suit down, o gorop, zagap yo ya ma pinya shibo and the miss suit down, a sin la do duri, a twin a pin, la do duri, people with the miss suit down, a gorothrone, a two shibo and the miss suit down, gorom nemo doga throw good. Devata tita tensha ziba, papiake. Lomu nine no do repeat ziba. But winching go piao lazy do repeat ziba. Nema nine go piao lazy do repeat. Kuro a thong bureau mover. An obe kuro bait they do mover. Kuro go jesu delay. A ya cut the inner jesu or chimale seka and a sudanica. Ye shoo pia nama nai sudan maripa. Amen, amen. Influencer, the noble Pian can count you, baby, Pian can gimas or a thong pigeon can yard to reap your buzzy.